ိုင်းခိုက်ဆံနေရနေကြိုဆိုလိုက်ပါရယ်ဒီနေ့သိဆက်ပေးသွားမယ်တည်င်းအကြောင်းအရာတွေကတော့ Xiaomi ကပေါ်ရိုက်ကင်မရာသုံးထားမယ် smartphone ကိုလှုပ်ဆောင်နေတဲ့တည်စမနာရီဖြစ်ပါသုံးနိုင်မဲ့ smartphone ကိုထုတ်လုပ်ဖို့လှုပ်ဆောင်နေတဲ့ TCL NWC 2019တွင်တန်းအီတူ Hybrid Lulan Zone Technology ကိုပြသလာမဲ့ Oppo အိန္ဒိယမှာ Xiaomi smartphone များတည်ဆောင်လာတဲ့ track ကားတစ်စီးလူရဲခံရတဲ့တည်င်းတို့ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ထမောင်ဆုံးတင်ဆက်မဲ့တည်င်းကတော့ Xiaomi ကပေါ်ရဲကင်မရာသုံးထားတဲ့ smartphone ကိုလှုပ်ဆောင်နေတဲ့တည်င်းပဲဖြစ်ပါတယ်။ကမ္ဘာပထမဆုံးပေါ်ရဲကင်မရာစနစ်သုံးထားတဲ့ smartphone က Vivo Nex ဖြစ်ပါတယ်။Vivo ဟာပေါ်ရဲကင်မရာကိုလာမဲ့ Vivo V50 Pro မှာလည်းဆက်လက်အသုံးပြုသွားအောင်မှာဖြစ်ပါရဲ့ Vivo ရဲ့ပေါ်ရဲကင်မရာစံသစ်တည်မှုကအောင်မြင်တယ်လို့ဆိုရပါမယ် Analyzer ကပေါ်ရဲကင်မရာသုံး smartphone တွေကိုကြီးညာထားပြီးဖြစ်သလို Xiaomi ကလည်းထုတ်လုပ်ရောင်းချဖို့လှုံ့ဆော်နေပြီဖြစ်ပါရဲ့ရဲ့ Product Writer ဖြစ်သူ Wanton Thomas ကပေါ်ရဲကင်မရာသုံး smartphone ထုတ်လုပ်ဖို့လှုံ့ဆော်နေပြီဖြစ်ကြောင်းအတည်ပြုလာပါရဲ့ Xiaomi ဟာ Mi Mix 4မှာပေါ်ရဲကင်မရာကိုစတင်အသုံးပြုလာနိုင်ပါရဲ့ Xiaomi ဟာပြီးခဲ့တဲ့နှစ်တုန်းက Oppo Find X design ကိုအတူခိုးပြီးတော့ Mi Mix 3မှာရှေ့ကင်မရာကို slider မှာထည့်သွင်းခဲ့ပါရဲ့ဒုတိယတည်ပုံအနေနဲ့ကတော့ TCL ဟာ smart နိုင်ရည်ဖြစ်နေပါအသုံးပြုနိုင်မဲ့ smartphone တစ်လုံးကိုဖန်တီးနေကြောင်းသိရပါတယ်။ Air Card နဲ့ Bravely အမှတ်တရစိတ် smartphone များထုတ်လုပ်ရောင်းချနေတဲ့ TCL ရဲ့ smartphone များမှာကိုင်းနိုင်တဲ့ရုပ်ထွက်အသုံးပြုထားပြီးတော့ smartphone ဖြစ်အလက်က tablet ဖြစ်လကောင်းအသုံးပြုနိုင်မှာဖြစ်ပြီးတော့ smart နိုင်ရည်ဖြစ်ပါအသုံးပြုနိုင်မှာဖြစ်ပါတယ်။ smartphone တစ်လုံးကဲ့သို့အလုံးလုံးနိုင်တဲ့ smart laptop ကို NVIDIA ကကြေညာခဲ့ပြီးဖြစ်ကလာမယ့် NWC ပွဲမှာမိတ်ဆက်သွားဖို့ရှိပါတယ်။အခြားတစ်ဖက်မှာလည်း Lenovo က Smart Laptop အဖြစ်ပါတုံးနိုင်မဲ့ smartphone ကိုဖန်တီးနေပါတယ်။တတိယသိဆိုင်ပဲတည်င်းကတော့ Oppo ကလာမယ့် NWC 2019ကြီးပွဲမှာ 10 into Hybrid Lulus Zone Technology ကိုပြသလာမယ်ဆိုတဲ့တည်င်းပဲဖြစ်ပါတယ်။ Oppo ဒီခါကလာမယ့် NWC 2019ကြီးပွဲမှာအဲ့ဒီနည်းပညာကိုပြသလာမယ်လို့ပြောကြားလာပါတယ်။Oppo ဟာ 10 into Lulus Zone Technology ကိုဇန်နဝါရီလတုန်းကကျင်းပတဲ့ Oppo Beijing Future ပွဲမှာကြီးညာခဲ့တာဖြစ်ပြီးတော့အဲ့ဒီနည်းပညာမှာ Super Wide Angle, Ultra Clear နဲ့ Telephoto တို့ပေါင်းစပ်ဖန်တီးထားတာဖြစ်ပါတယ်။ Oppo ဟာ 10 into Hybrid Lulus Zone ကိုပထမနှစ်ဝက်အတွင်းမှာအကြီးအကျယ်ထုတ်လုပ်သွားမှာဖြစ်ပြီးတော့အဲ့ဒီနည်းပညာကို 5X2 မှာစတင်အသုံးပြုလာနိုင်ပါတယ်။နောက်ဆုံးသိဆိုင်မဲ့တည်င်းကတော့အိန္ဒိယမှာ Xiaomi စံဖုံးများတည်ဆောင်လာတဲ့ tracker တစ်စီးလူရဲခံရတဲ့တည်င်းပဲဖြစ်ပါတယ်။ CCTV မှာကိုကသားတို့ Xiaomi စံဖုံးများတင်ပို့ရန်မောင်းနေလာတဲ့ tracker တစ်စီးကိုလူ၄ဦးကလူရဲခဲ့ပါတယ်။လူရဲသူများဟာ tracker driver ကိုထိုးကျိတ်ပြီးနောက်တစ်ပင်တစ်ပင်မှာချီထားခဲ့ပါတယ်။၎င်းတို့ဟာ tracker ကိုရာတရာနားသို့မောင်းနေသွားကအဲ့ဒီမှာအတင်းဆောင်နေတဲ့ကားပေါ်ကိုစံဖုံးများပြောင်းတင်ပြီးတော့ထွက်ပြေးသွားခဲ့ကြပါတယ်။လက်ရှိမှာတော့အဲ့ဒီအမှုကိုအိန္ဒိယရေတပ်ဖွဲ့ကစုံစမ်းလျက်ရှိပြီးတော့အတွင်းလူပါဝင်မယ်လို့လည်းယူဆနေပါတယ်။လူရဲခံရတဲ့ Xiaomi smartphone အလုံးရဲ့တန်ဖိုးကဒေါ်လာ34,000ကျော်ရှိပါတယ်။ဒီနေ့သိဆက်ပေးသွားတဲ့သတင်းအစီအစဉ်ကိုကြည့်ရှုအပ်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။နောက်နေ့တွေမှာလည်းသတင်းသစ်တွေကိုထပ်မံသိဆက်ပေးသွားအောင်မှာမို့ Mobile Guide Page ကိုကြည့်ရှုအပ်ပေးကြပါဦးနော်။